ဟဲ့ပါလေဖေကတော့ဖီးနေရလေဒီမှာပြနေရအောင်မကြည့်နိုင်ဘူးငါသချင်းအသေးကိုငါကိုယ်အောင်ဖီးနေတာဟာချင်းမလို့တော့စောင်းသချင်းနဲ့အလွဲ့နဲ့နားထောင်ကြည့်ပါနားထောင်ကြည့်မယ်လေ Yellow tables and your name Dilo chesam ya me rini Do time in ya le Bianlo jami de ချင်းနေလုံးလေမိမိပြောနေကောင်းလားမကောင်းလားဂျာမကျူရတော့တယ်မလားဟဲ့ဘလို့တိရောတိတာဟုတ်တယ်လေမကျူပါနဲ့ဆိုတာဟုတ်ဒါကြောင့်မကောင်းနဲ့ဟာလားဟုတ်လို့ပါတိကြလို့လားအာတကယ်ပြောတာအာဘယ်တော့မှာလဲဟာလားဟိုတလာပိုင်းတရက်နေ2024မှာထွက်ပါထွက်မယ်ဆိုတော့ရောင်းမှာပေါ့ကွာကြည်ပီဆက်ပေးနေရောင်းမှာရောင်းမှာရောင်းမှာအဲ့ဆိုဘယ်လိုဝယ်ရလဲတက်ပြည်ပြီလားဆက်ရှင်နေပြည်ပြီလားအာပြည်ရကြပေါ့
ကျွန်တော်ဘယ်လိုဝယ်ရမလဲဆိုတော့ကွာအခုဖုန်းနံပါတ် KB နံပါတ်ကိုတင်လာပြီးမယ်တရက်နေကြရင်ဆိုတော့အဲ့ဟာကို2000လွှဲလိုက်ရုံမှာလွှဲပြီးတော့ my receipt လေးကို page ကိုပြန်လွှဲပြီးအဲ့ကျန် Google link လေးပို့လိုက်မယ်ဒါအောင်ပြီးတော့နားထောင်လိုက်ရုံမှာအဲဆိုဝယ်ပြီးသားဖြစ်သွားပြီပေါ့နော်ကဲကိုဒရုန်းနဲ့မက်ဂျူရာတို့နှစ်ယောက်တည်ဆိုထားတယ်ဆောင်းဆိုရဲ့တချင်းလေးကတလာပိုင်းတရက်နေ2024မှာကိုဒရုန်းရဲ့ page ကနေပြီးတော့ထွက်မှာဖြစ်တဲ့အတွက်ကြောင့် KBZ page ရှိုံနဲ့မြန်မာငွေကျပ်2000တတိနဲ့ပေါ့နော်ကိုဒရုန်းရဲ့ page ကနေပြီးတော့သွားဝယ်ယူအပေးလို့ရပါတယ်ကိုဒရုန်းကိုတကယ်ချစ်ပြီးတော့ကိုဒရုန်းရဲ့တချင်းသားကိုနားထောင်နေတဲ့ပရိသတ်တွေအကုန်လုံးအပေးလို့ရပါတယ်ကျွန်တော်တို့ထိတ်ဆုံးကနေအပေးရမယ်သူပေါ့နော်အဲ့တော့အပေးပါမယ်တကယ်ဝင်ပါတော့တကယ်ဝင်ပါတကယ်ပါ receipt ပို့လိုက်မယ်တကယ် receipt ပို့လိုက်မယ်ဟုတ်တမီသားစုံနဲ့ဝယ်လိုက်ပေါ့ငါးဥစားတပေါင်းထွက်လိုက်ဆိုပါကျေးဇူးပါကဲတလာမယ့်တရက်နေ့မှာထွက်မယ့်တချင်းလေးဆောင်းဆိုတဲ့တချင်းလေးကိုအပေးကြဖို့ဖိတ်ခေါ်ချင်ပါတယ် bye အပေးကြပါအောင်နော်You're so angry at me, dear. So you're leaving me, love me, dear.